ဒါမဲ့မလာ၂၉ရက်နေ့မှာကြာအောင်မဲ့တမရော်နေဆိုင်ရတူအခမ်းအနားကိုမြို့သားဒီမိုကရေစီအဖွဲ့ချုပ်အန်အန်ဒီနိုင်ကသူတို့ဥတည်မှုအပါအဝင်တမရော်ကာကွယ်ဦးစီးချုပ်တာဝန်ထမ်းဆောင်ခဲ့မှုတွေကိုဖိတ်ကြားတော်မယ်လို့တမရော်တရင်မှပြန်ကြားရေးအဖွဲ့အတွင်းမှဖုံးမှုချုပ်စော်မင်းထွန်းကပြောပါရယ်ဒီနေ့ဖေဖော်ဝါရီလ၂၀ရက်နေ့ကနေပြီးတော့တမရော်စစ်တမိုင်းပြရိုင်မှာပြုလုပ်တဲ့တမရ
ဒီကာလမှာတမ်းတော်မှာတာဝန်ထမ်းဆောင်ခဲ့တဲ့သူတွေကိုဖေးကြတဲ့ဖေးကြထိုက်တဲ့သူတွေကိုဖေးကြနိုင်အောင်စီစဉ်နေပါတယ်လို့ထည့်သွင်းပြောကြားခဲ့ပါတယ်။ခုနှစ်ဆယ့်ငါးနှစ်မြောက်တမ်းတော်နေကိုဆင်းရဲဒုက္ခခံနေကြီးထိုက်တန်တန်ခံခံနာနာဖြစ်စေဖို့ဆောင်ရွက်သွားမှာဖြစ်ပြီးအစိုးရအဖွဲ့ကိုဖေးကြရမှာတမန်စင်အတိုင်းဖေးကြသွားမှာဖြစ်ကြောင်းနဲ့အရင်နှစ်တမ်းတော်နေတွေကဖေ